ပြုချင်းယနေ့ကျွန်တော်တို့ရဲ့တက်တာအောက်တိုဘာလ5ရက်နာမတော်အားကြောက်ရွံ့ယူသည်ချင်းနာမတော်သည်တန့်ရှင်း၍ကြောက်ရွံ့ယူသည်ဖွယ်ဖြစ်၏နံပါတ်131မြောက်သောစာလံအပိတ်ငယ်9ဖခင်နာမတော်အားကြောက်ရွံ့ယူသည်ချင်းပြရပါမည်နာမတော်အားပေါ်ဆစွာနှင့်မစင်မချင်းခေါ်ဝေါ်ချင်းမပြုရပါဆုတောင်းရာတွင်ပြင်မလိုအပ်ဘဲနှင့်ရွတ်ဆိုခြင်းမျိုးကိုရှောင်ရှား၏ဖခင်နာမတော်အားဖြင့်တိုင်တရားမဲ့ကိစ္စများတွင်ယုဒေတာမှုပြုခြင်းကြောက်ရွံ့ခြင်းများစွာဖြင့်သာပြောဆိုရပါမည်ကျိန်ဆူခြင်းနှင့်ကြမ်းကျိန်ခြင်းတို့သည်ဖခင်အားဆော်ကားရာရောက်၏ကိုရောမြင်၏ကိုရောကြား၏ကျူးလွန်သောသူများအားအဖြစ်ကင်းသည်ဟုလွတ်မထားပါပြည့်ရည်မပြုတ်င့်ပါကိုရောဤနာမတော်အားအလွဲသုံးစားပြုသူသည်အသက်ရှင်တော်မူသောဖရာဤရှိမောက်တွင်ပြင်ကြောက်မဲ့ဘွယ်ရာများကြုံတွေ့ရပါလိမ့်မည်တာမန်စကားဝိုင်းတွင်နာမတော်အားမစင်မချင်းရည်ရွက်ခြင်းအရေးမပါလှသောကိစ္စများတွင်ရန်ဖာရန်ကာခေါ်ဆိုရည်ရွက်ခြင်းသည်ဖရာနာမတော်အားစော်ကားရာရောက်စေ၏တချို့သောသူများသည်ဖရာ၏နာမတော်တန်ရှင်းကြောက်ရွံ့ဘွယ်ကောင်းသည်ကိုလစ်လူရှုကာအမြင်တင်တင်ဖြင့်ပြောဆိုနေကြပါသည်ဆူတောင်းသောအခါတွင်ပင်မယုံမသေးအသုံးပြုကြသဖြင့်ဝိညာဉ်တော်အားစိတ်နာစေခြင်းဖြင့်၎င်းတို့ဂယုနာတကားပင်ပိတ်သိမ်းခံရကြပါသည်နာမတော်သည်တန့်ရှင်း၍ကြောက်ရွံ့ယူသေးဖွယ်ဖြစ်၏ဖျားရှင်၏နာမတော်အားပေါ့ဆစွာမပြုတ်တင့်ပေဆူတောင်းခြင်းဖြင့်အမြင့်ဆုံးသောဖျားသခင်၏ရှိတော်သို့ခါစားကြရသည်ဖြစ်၍တန့်ရှင်းသောကြောက်ရွံ့ယူသေးခြင်းဖြင့်ရှိတော်သို့ခါစားကြပါစုကိုယ်တော်ဤရှိတော်တွင်ကောင်းကင်တမန်တို့သည်ပြင်မျက်နှာကိုကွယ်ဝှက်ထားကြ၏ခေရုဘင်နှင့်တောက်ပသောကောင်းကင်တမန်တရက်တို့ပြင်လင်ဖခင်၏ယာဇပလင်ရှိတော်တွင်ကြောက်ရွံ့ယူသည်ချင်းဖြင့်ခါစားကြရ၏ကျွန်ုပ်တို့သည်အပြစ်သားမပြည့်စုံသူများဖြစ်သည်နည်းတူဖန်ဆင်းရှင်ဖခင်သခင်ရှိတော်တွင်ကြောက်ရွံ့ယူသည်ချင်းဖြင့်အလွန်ပြုတ်မှုတင့်ပေ၏